တရားပဲစီမင်္ဂလာပါရှင်ကနော်ရီထိုင်းသတင်းဌာနရဲ့နိုဝင်ဘာလ23ရက်တနင်္လာနေ့ရုပ်တံသတင်းတင်ဆက်မှုအစီအစဉ်ကိုပြန်လည်စတင်နေပါပြီဒီနေ့မှာတော့စစ်ကောင်စီရဲ့တိုက်လေယာဉ်တစီးကိုပြစ်ချနိုင်ခဲ့ကြောင်း KNDF စီရဲ့ချုပ်ခူရီတူကအတည်ပြုပြောဆိုပါတယ်တိလီလုံးစစ်စီရဲ့တိုက်ပွဲအတွင်းမှာစစ်ကောင်စီရဲ့တပ်စခန်း၈ခုနဲ့စစ်ကောင်စီဘက်ကယာဉ်ချီတေဆုံးနိုင်တယ်လို့ KNDF ဥက္ကဋ္ဌခွန်ပီထူကပြောဆိုလိုက်ပါတယ်တိလီလုံးစစ်စီရဲ့လွိုက်ကော်တိုက်ပွဲတွင်းမှာပိတ်မိနေတဲ့ဒေသခံတချို့တေဆုံးမှုရှိနေပါတယ်။တိလီလုံးစစ်စီရဲ့မိုးပြဲတိုက်ပွဲတွင်းမှာဒေသခံ၄ဦးတေဆုံးခဲ့ပြီး၁၀ဦးဒဏ်ရာရရှိခဲ့ပါတယ်ဆိုတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မမော်လီမြတ်ပါ။ပြီးခဲ့တဲ့နိုဝင်ဘာလ၁၇ရက်နေ့မြို့သိမ်းတိုက်ပွဲတွင်းမှာစစ်ကောင်စီရဲ့တိုက်လေယာဉ်တစ်စီးကိုပစ်ချနိုင်ခဲ့တယ်လို့ကရီနီမျိုးသားများကာကွယ်ရေးတပ် KNDF CA ချုပ်ခူရီတူကအတည်ပြုပြောဆိုလိုက်ပါတယ် KNDF CA ချုပ်ခူရီတူကလေယာဉ်ပစ်ချတာအမှန်ပါပရိုဆိုမျိုးနယ်ဘက်မှာပါတိုက်လေယာဉ်ပါလို့နိုဝင်ဘာလ17ရက်နေ့ညအချိန်မှာကနရဝတီထိုင်းကိုအတည်ပြုပြောဆိုလိုက်တာပါတိုက်ပွဲတွင်လာရောက်ပစ်ခတ်ခဲ့တဲ့စစ်ကောင်စီရဲ့တိုက်လေယာဉ်တစ်စီးကို KA KNDF တပ်ရေးတီတို့က Wi-Fi နဲ့ပစ်ခတ်မှုကြောင့်လေယာဉ်တောင်ပံနဲ့ကိုထဲပိုင်းထိမှန်ပြီးပြတ်ချခဲ့တာဖြစ်ပါတယ်တော်လိုင်းရေးအားစုတပ်ဖွဲ့ဝင်တွေရဲ့တိလေးလုံးစစ်စီရေးလို့အမိထွေခေါ်ဝင်ခဲ့တဲ့စစ်စီရေးကိုပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့မှာလွိုက်ကော်မြို့နယ်အနီးတစ်ဝိုက်မှာဆင်နွှဲနေခဲ့ပြီးတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဟာလေကြောင်းအုံပြူတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကိုသာအဓိကလှုပ်ဆောင်နေတယ်လို့သိရပါတယ်တိလေးလုံးစစ်စီရေးမှာစစ်ကောင်စီရဲ့တပ်စခန်း၈ခုကိုသိမ်းပိုက်နိုင်ခဲ့ပြီးစစ်ကောင်စီဘက်ကကြာဆုံးမှုရာနဲ့ချီရှိတယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF ဥက္ကဋ္ဌခွန်ပီထူကပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့ညကကနရဝတီထိုင်းကိုဖြေကြားထားပါတယ်။ဒီသတင်းပြည့်စုံကိုတော့မော်မီများကစူးစီးထားပါတယ်ရှင်။ဂရီနီပြည်မှာဂရီနီတော်လှန်ရေးတပ်ပေါင်းစုတွေကနေတိလီလုံးစစ်စင်ရေးကိုနိုဝင်ဘာလ17ရက်နေ့မှာဆောင်ရွက်ခဲ့ပြီးစစ်ကောင်စီတပ်စခါ၈ခုကိုတရက်ထဲမှာတိုက်ပိုက်နိုင်ခဲ့တယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF တင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကကနယဝတီထိုင်းကိုနိုဝင်ဘာလ17ရက်နေ့ညမှာဖြေကြားထားပါတယ်။ကျွန်တော်တို့စခန်း9ခုအပြင်ဒီညနေထပ်တင်ပိုက်တာက8ခုဖြစ်သွားပါပြီပေါ့နော်။ဆက်ဆက်လိုက်ပြီးတော့ကျွန်တော်တို့စစ်စင်ရေးကိုဆက်လုပ်ဖို့ရှိပါတယ်အကောင့်တွေဖို့ဖို့ရှိပါတယ်။ဒီမော့ဆိုမြို့နယ်နမ်းမဲခုံမြို့မိုးပြဲမြို့နဲ့လွိုက်ကော်မြို့နယ်အတွဲကစစ်ကောင်စီတပ်စခန်းတွေဖြစ်တဲ့ဝါရီစုပလိုင်နတ်စံခန်းဖျားဖြူမြောင်းဝိုင်းဝါရီကော့ခုရေယိုချစ်ကဲစားတဲ့ကျွော်ရီကစစ်ကောက်စီတက်ရဲ့တပ်စခန်းတွေကိုသိမ်းယူခဲ့တာဖြစ်ပါတယ်စစ်ကြောင်တုံးကြောင်နဲ့ထိုးစစ်စင်တိုက်ခိုက်ခဲ့ပြီးထွေထွေတိုက်ပွဲဟာနိုဝင်ဘာလ17ရက်နေ့မနက်9နာရီကနေစပြီးဖြစ်ပွားခဲ့တယ်လို့တိုက်ပွဲအတွင်းနှစ်ဖက်ကြားဆုံးမှုရှိခဲ့ပါတယ်ဒါအပြင်စစ်တုပ်ပန်း12ဦးကိုဖမ်းဆီးရမိတာလည်းရှိခဲ့တယ်လို့သိရပါတယ်စစ်ကောင်စီဖက်ကကြဆုံမှုတော့ကျွန်တော်တို့အတိအကျမသိပေမဲ့အနည်းဆုံးယာကျော်လိမ့်မယ်လို့ယူဆတယ်ကျွန်တော်တို့တင်စီရမိတဲ့လက်နဲ့မျိုးစုံတွေကယာကျော်ရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်KNDF ဖက်ကပေါ့နော်အလုံးပေါင်း9ဦးထက်မနည်းပေါ့နော်ဒါကြဆုံမှုရှိပြီးမှ PDF တွေကလတာတွေပေါင်းလိုက်ရင်တော့အလုံးပေါင်း12ဦးကျော်ပေါ့နော်ဒါကြဆုံမှုရှိပါတယ်ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF ဥက္ကဋ္ဌခွန်ပီထူကကနဝတီထိုက်ကိုနိုဝင်ဘာလ17ရက်နေ့ညမှာဖြေကြားထားတာဖြစ်ပါတယ်တိုက်ပွဲအတွင်းစစ်ကောင်စီရဲ့လက်နက်တွေဖြစ်တဲ့လက်နက်ကြီးလက်နက်ငယ်တရားခန့်နဲ့တခြားခဲယံကျင်းစံတွေကိုလည်းသိမ်းဆည်းရမိခဲ့ပါတယ်။စခန်းသေးတိုက်ပွဲအတွင်းမှာဆိုရင်လည်းစစ်ကောင်စီတပ်ဖက်ကတိုက်လေယာဉ်20နဲ့အကြိမ်20နီးပါးပစ်ခတ်တာတွေရှိခဲ့ပြီးတိုက်ခိုက်ရေး3ရဟတ်ရင်နဲ့လည်း2ကြိမ်လာရောက်ပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီရဲ့အမျိုးအမည်မသိတိုက်လေယာဉ်တစ်စင်းကိုလည်း KA KNDF တပ်ရဲတီရိုကနေ Wi-Fi နဲ့ပစ်ခတ်မှုကြောင့်လီတောင်ပံနဲ့ကိုထက်ပိုင်းထိမှန်ပြီးပြက်ချခဲ့ပါရယ်နိုဝင်ဘာလ17ရက်နေ့တိုက်ပွဲတွင်မှာရတ္တာ5ဦးထိခိုက်သေးဆုံးတာလည်းရှိခဲ့တယ်လို့ KNDF ဥက္ကဋ္ဌခွန်ပီထူကဆိုပါရယ်လည်းနေကြီးကြောင့်တနစ်သားကလေးတူဦးအမျိုးသားတူဦးနဲ့လီပြစ်ခတ်မှုကြောင့်ပြည်သူ2ဦးနဲ့လမ်းမဘေးမှာလက်နေငယ်နဲ့ပြစ်တက်ခံရတဲ့ပြည်သူ2ဦးလို့ဖြစ်တယ်လို့သိရပါရယ်ညွတ်တွေပိတ်မိနေတဲ့ပြည်သူတွေအနေနဲ့လည်းဘုခုချင်းစားတဲ့လှုပ်ခြုံတဲ့နေရာတွေဖန်တီးပြီးနေကြဖို့နဲ့လှုပ်ခြုံတဲ့နေရာပြောင်းရွှေ့ဖို့အတွက်ပြင်ဆင်ကြဖို့တက်ဆိုင်ရအစုအဖွဲ့တီတီကထုတ်ပြန်အသိပေးထားတာရှိပါတယ်။တိလီလုံးစစ်စီရေးကတော့မြို့သိမ်းတိုက်ပွဲဆင်နွှဲဖို့ဖြစ်တယ်လို့စီရေးပုံမပြင်းထန်ဖို့ရှိတယ်လို့ဆိုပါတယ်။
ဂရီနီဘီလွိုင်ကော်မြို့တွင်မှမနေ့ကနိုဝင်ဘာလ12ရက်နေ့မနေ့အစောပိုင်းကတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီရဲ့လက်နက်ကြီးထိမှန်မှုကြောင့်ထင်းငါလျာကျေးရွာကဒေသခံတချို့သေဆုံးခဲ့ရတယ်လို့ဒေသခံတွေစီကနေသိရပါဗျ။တိုက်ပွဲဖြစ်ပွားနေစဉ်မနေ့9နာရီခန့်မှာနေအီတဲ့လက်နက်ကြီးကျရောက်ခဲ့ပြီးနေအိမ်တွင်ပုံခိုနေသူ3ဦးကိုလက်နက်ကြီးထိမှန်ခဲ့ပြီးအမျိုးသား2ဦးနဲ့ကလေး2ဦးသေဆုံးခဲ့တယ်လို့ဒေသခံ2ဦးကကန်ထရိုရီထိုင်းကိုပြောပါရယ်။သေဆုံးသွားသူမှာချင်းငါလျားကျေးရွာမှာနေထိုင်ခဲ့သူဖြစ်ပြီးမိသားစုတစ်ခုတည်းကအမျိုးသားနဲ့ကလေးသေဆုံးခဲ့တာဖြစ်တယ်လို့သိရပါရယ်။ကျန်ရတဲ့အမျိုးသမီးကတော့ပေါင်မှာလက်နေကြီးထိမှန်ပြီးလက်ရှိမှာတော့ပရာဟိတကလာခေါ်ထုတ်သွားပြီလို့သိရပါရယ်။ချင်းငါလျားကျေးရွာတဲ့ကိုလက်နေကြီးကြားရောက်ပောက်ကွဲခဲ့တာကြောင့်နေအိမ်တွေထိခိုက်ပျက်စီးမှုတွေလည်းများပြားခဲ့တယ်လို့ဒေသခံအမျိုးသမီးတဦးကပြောပြပါရယ်။လိုက်ကောမျိုးနဲ့တိုက်ပွဲတွေစစ်ကောင်စီကလေရည်အုပ်ပြုတိုက်ခိုက်နေပြီးလက်ရှိအချိန်ထိနှစ်ဖက်ထိခိုက်ကိုတော့မသိရှိရသေးပါဘူး။စစ်ကောင်စီကတော့လက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်နေဆဲဖြစ်တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါရယ်။နိုဝင်ဘာလ17ရက်နေ့ကဂရီနီတော်လိုင်းရဲ့အားစုတွေဖော်ဆောင်ခဲ့တဲ့တစ်လေးလုံးစစ်စေးရေးမှာမိုးပြဲအတွင်းမှာလည်းတိုက်ပွဲပြင်းထန်ခဲ့တာကြောင့်တိုက်ပွဲအတွင်းမှာဒေသခံ၄ဦးသေဆုံးခဲ့ရတယ်လို့ကုညီကယ်ဆယ်ပေးနေတဲ့အဖွဲ့ထံကနေသိရပါဗျ။လက်နေကြီးကြားရောက်ပောက်ကွဲမှုကြောင့်ခုနှစ်နှစ်သားကလေး၃ဦးအပါအဝင်အမျိုးသား၂ဦးအမျိုးသမီး၂ဦးစုစုပေါင်း၄ဦးသေဆုံးခဲ့ပြီး၁၀ဦးဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။လက်နေကြီးကြောင့်အမျိုးသမီး၅ဦးအမျိုးသား၅ဦးဒဏ်ရာရပြီးစိုးရိမ်ရတဲ့လူနာ၃ဦးရှိတယ်လို့ဆိုပါတယ်။မိုးပြဲတိုက်ပွဲပြင်းထန်ခဲ့ပြီးဒေသခံပြည်သူတွေလည်းပိတ်မိနေခဲ့တယ်လို့သိရပါဗျ။အဲဒီနေ့ကမနေ့ပိုင်းမှာမိုးပြဲမြို့ပေါ်ကိုလက်နေကြီးပြစ်ခတ်နေစေဖြစ်ပြီးဒေသခံတွေပိတ်မိနေတယ်လို့အရေးပေါ်အခြေအနေမှာရှိနေတယ်လို့သိရပါဗျ။ပြီးခဲ့တဲ့နိုဝင်ဘာလ12ရက်နေ့မနေ့ခင်းမှာတည်းဈေးဝယ်ထွက်နေတဲ့ပြည်သူတို့ကိုစစ်ကောင်စီကတနက်နဲ့ပြစ်ခတ်ခဲ့တာကြောင့်ဈေးရုံပိုခဲ့ရတဲ့အခြေအနေလည်းရှိနေတယ်လို့ကုညီကယ်ဆယ်ပေးနေသူတွေကပြောပါဗျ။နိုဝင်ဘာလ17ရက်နေ့မှာမိုးပြဲမြို့ပေါ်တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်ကလေရင်နဲ့6ကြိမ်လာရောက်ဗုံးကျဲခဲ့တယ်လို့သိရပါဗျ။နိုဝင်ဘာလ23ရက်နေ့ကန်ရဝရီထိုင်းရဲ့ရုပ်သံသတင်းတွေကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးနဲ့ဂရီနီဘီသူဘီသာအားလုံးဘင်ကင်းကြပါစေရှင်။